ွမစွာမသွေဖြစ်ပါစေသာမြတ်စွာဘုရားသုံးလောကထောထာတပိညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြပြီးတဲ့နောက်အမောင်နဲ့အလင်းတရားတော်ဟောကြားနာကြရအောင်အမောင်ဆိုတာမြတ်စွာဘုရားသာသနာတော်ပွင့်ထွန်းပေါ်ပေါက်လာတဲ့အချိန်မှာသိခွင့်ရတဲ့ဉာဏ်အလင်းမရတဲ့အချိန်ကိုအမောင်းလို့ခေါ်ပါတယ်မြတ်စွာဘုရားသာသနာတော်ပွင့်ထွန်းပေါ်ပေါက်လာတဲ့အချိန်မှာသိခွင့်ရတဲ့ဉာဏ်အလင်းရတဲ့အချိန်ကိုအလင်းလို့ခေါ်ပါတယ်အဲ့တော့ဘုန်းကြီးတို့တရားတော်မှာဒီညာဟောမှာအမောင်း၅မျိုးအလင်း၅မျိုးအဲ့ဒီအမှောင်နဲ့အလင်းကကိုဘလောက်အလင်းထဲမှာရှိတယ်လဲဘယ်အလင်းနေကိုမရသေးတာလဲဘယ်အမှောင်ထဲမှာရောက်နေတယ်လို့သိပြီးတော့ဘုရားရှင်ရဲ့သာသနာတော်နဲ့တွေ့တဲ့ချိန်မှာရတဲ့ရတိုက်တဲ့ဉာဏ်အလင်းရောင်တွေကိုရယူနိုင်ဖို့ကမ္ဘာလောကကြီးနဲ့ပြောရင်ဘုန်းကြီးတို့မြတ်စွာဘုရားရှင်ပါရမီဖြည့်တာ၄အသင်္ချေနဲ့ကဘာတသိမ်းအဲ့ဒီကဘာတသိမ်းမှာရှေ့က၄အသင်္ချေခဏဖယ်ထားနောက်ကဘာတသိမ်းမှာဘုရားပွင့်တဲ့ကဘာက၁၂ကဘာပဲရှိတယ်9,988ကဘာကဘုရားမပွင့်ဘူးဒါဆိုဘုရားမပွင့်တဲ့ကဘာဟာဉာဏ်အလင်းရမှာလားဉာဏ်အမှောင်ကျမှာလားဉာဏ်အမှောင်ကျတာက9,988ကဘာ12ကဘာပဲဉာဏ်အလင်းရအဲ့ဒီ12ကဘာကလေ12ကဘာအပြည့်အလင်းရတာမဟုတ်ဘူးနော်တချို့ကဘာကဖယားတဆူပွင့်တော့တစ်ခါလင်းလိုက်တယ်တချို့ကဘာကဖယားနှစ်ဆူပွင့်ရင်နှစ်ခါလင်းလိုက်ပါနဲ့အလားတရံတူလဲဆိုတော့ညနေ6နာရီကနေမနေ့6နာရီတိမှောင်နေတဲ့ညာကြီးမှာလျှက်စီးလေးလက်လိုက်တယ်ဘယ်မှောင်နေတဲ့အချိန်12နာရီလျှက်စီးလက်တို့နင်းတာဘယ်လောက်ကြာမလဲပြောလျှက်စီးလက်တို့နင်းတာဘယ်လောက်ကြာမလဲစက္ကန့်ပိုင်းပေါ့ဟုတ်တယ်နော်ညနဲ့ရှင်ရင်တရားစိလက်တဲ့ချိန်ဆိုအကြာကြီးလက်ခဏလေးလားခဏလေးပါဗျာအဲ့ဒီတိုင်းပဲကဘာသက်တမ်းနဲ့ရှင်ရင်သာသနာသက်တမ်းဆိုတာတရားစိလက်တော့ခဏလေးရယ်အဲ့ဒီလောက်အချိန်လေးဟာညံအလင်းရနိုင်တယ်ကြံတဲ့ချိန်တွေကအမှောင်ကျတာများတယ်အဲ့တော့ဘုန်းကြီးတို့တက္ကະတက္ကမတွေကအခုတိုက်တိုက်ဆိုင်ဆိုင်ဖျားမျက်စွာသာသနာပွင့်ထွန်းတဲ့အချိန်မှာလူလာဖြစ်တဲ့အတွက်ရတဲ့ရတိုက်တဲ့ညံအလင်းတွေရအောင်လို့အမှောင်၅မျိုးအလင်း၅မျိုးဟောကြားနာကြမယ်နော်အလုံးလိုက်ဆိုကြည့်ကံကိုမသိကံကိုမသိကံကြိုးတီကံကြိုးတီမသိမိုင်မောင်ကြာမသိမိုင်မောင်ကြာကံကိုမသိကံကိုမသိကံကြိုးတီကံကြိုးတီမသိမိုင်မောင်ကြာမသိမိုင်မောင်ကြာကံကိုလည်းမသိကံဤအကျိုးပေးကိုလည်းမသိဘူးဆိုရင်ကံမတန်မောဟကံနဲ့ပတ်သက်တဲ့အမှောင်ကျနေတယ်လို့ပြောတာဆိုကြည့်လိုက်ကံကိုသိရှိကံကိုသိရှိကံကြိုးတိကံကြိုးတိသိရှိလင်းရောင်ရာသိရှိလင်းရောင်ရာကံကိုသိရှိကံကိုသိရှိကံကြိုးတိကံကြိုးတိသိရှိလင်းရောင်ရာသိရှိလင်းရောင်ရာကံကိုလည်းသိတယ်ကံအကျိုးကိုလည်းသိတယ်ဆိုရင်ကံမဝဝဋ္ဌာဏကံနဲ့ပတ်သက်တဲ့ဉာဏ်အလင်းရတယ်လို့ခေါ်တယ်အဲ့ဒါကတော့အခုလည်းပဲရနေကြတယ်အပြည့်အစုံမဟုတ်ရင်တော့ထိုက်ကလောက်တော့ရတယ်ခုဒီအကြောင်းကိုဘုန်းကြီးကဒီနေ့ညအကျေတဝင်းပြောမှာနောက်၄မျိုးကအချင်းချုပ်ပြောမှာအဲ့တော့ဒီကံနဲ့ပတ်သက်တဲ့အလင်းရောင်ရနိုင်ဖို့ကံဆိုတာဘာလဲကဲပြောကြည့်အလုံးကံစရာပါလေအလုံးကိုကံလို့ခေါ်တယ်အဲ့ဒါ
ပထမဇင်အနေနဲ့အကြံပြင်းသိတာလို့ခေါ်တယ်နော်အကြံပြင်းသိတာကံဆိုတာဘာလဲအလုံးအဲ့ဒီကံကိုပဲနောက်တစ်ဆင့်သူ့ထက်နည်းနည်းလေးစိတ်ကြည့်လိုက်ရင်အလုံးကိုကံလို့ခေါ်တယ်ဆိုတာပါဠိကိုမြန်မာပြန်လိုက်တာမမှန်ဘူးလားမှန်တယ်သို့တော့အနှစ်သာရပြည့်စုံအောင်ကြည့်ရင်သူ့ထက်တစ်ဆင့်တက်ကြည့်လိုက်တော့အဲ့ဒီအလုံးမှာပါတဲ့စေရဏကိုကံလို့ခေါ်တယ်ဘုရားကဟောတယ်စေရဏဟံဘိကဝေကမ္မံဝရာမိယံတော်မြတ်အိုချစ်သားတို့စေရဏကိုကံလို့ခေါ်တယ်ဘာကိုကံလို့ခေါ်စေရဏကိုခေါ်တယ်ဗျာကိုနဲ့လုတ်တဲ့အလုံးမှာလဲစေရဏမပါဘူးလားပါပါဗျာပါတာပေါ့နော်ဆိုပါတော့လူတယောက်ကိုမုတ်တစ်ခုပေးလိုက်တယ်သူ့ကိုစားစေခြင်းနဲ့စေရဏမပါဘူးလားပါပါဗျာပါတယ်ချင်းလာကြိုက်တော့ကဲဟာဆိုချလိုက်တယ်သူ့ဟာသေစေခြင်းနဲ့စေတနာမပါဘူးလားပါပါဘုရားအလုံးမှာပါတဲ့စေတနာကိုကံလို့ခေါ်တာအလုံးကိုကံလို့ခေါ်တယ်ဆိုတာပထမဆင်းဒီနောက်အသိနဲ့မပြည့်စုံဘူးအဲ့ဒီအလုံးမှာပါတဲ့စေတနာအလုံးဆိုတာကိုယ်နဲ့လုပ်တဲ့အလုံးနှုတ်နဲ့ပြောတဲ့အလုံးစိတ်ကတွေးကြံတဲ့အလုံးဘယ်နှမျိုးရှိတာ၃ပါးအဲ့ဒီ၃မျိုးလုံးမှာစေတနာပါတယ်နော်ကိုယ်နဲ့လုပ်တဲ့အလုံးမှာကောင်းစေလို့တဲ့စေတနာမကောင်းစေလို့တဲ့စေတနာပါနောက်ကပြောတဲ့ဇာတ်ကားထဲမှာလဲကောင်းစေလိုတဲ့စေတနာမကောင်းစေလိုတဲ့စေတနာပါတခါတလေအတန်အတွက်ကြမ်းမိမဲ့စေတနာကောင်းနေတာမရှိဘူးလားရှိတာရှိတယ်ဆိုပါတော့ကလေးကအိမ်နောက်ဖေးတော်တဲ့သွားကျင်တယ်လို့ပြောတယ်တော်တဲ့ဆိုမွေပါကင်ပါကြိုက်တယ်ဟဲ့မသွားနဲ့မရတားတယ်မရဘူးသွားမှာပဲမရဘူးသွားမှာပဲကလေးတဘာဝအတင်းချီကြတော့မရပြောတယ်အိမ်နောက်ဖေးသွားရင်ကြွက်ခတ်သေးပါစီတော်တယ်ဆိုပြောတယ်တကယ်တော့မိခင်ကကြွက်ခတ်သေးစေခြင်းနဲ့စေတနာပါလားပါပါဘုရားခလေးကြောက်ပြီးမသွားအောင်ခြောက်လိုက်တယ်နော်ပြောချင်တာစကလုံးကျမ်းပေမဲ့စေတနာပါဖြစ်တယ်ကောင်းနေတယ်အဲ့ဒီစေတနာကိုကံလို့ခေါ်တာအဲ့တော့အတွေးအကြံထဲမှာလဲငါခလေးအဆင်ပြေအောင်ဘာလုပ်ပေးရကောင်းမလဲဒီလိုတွေးတာမျိုးရှိတယ်ငါမိတ်ဆွေအဆင်ပြေအောင်ဘာလုပ်ပေးရမလဲတွေးတာရှိဒီကောင်အလုပ်ပြောင်းငါဘယ်လိုဒီကောင်အလုတ်ပြောင်းငါဘယ်လိုလုံးဝမလင်းလို့သူ့ကိုထိခိုက်စေလို့တဲ့စေတနာအဲ့ဒီလိုအတွေးထဲမှာပါတဲ့စေတနာအပြောမှာပါတဲ့စေတနာအလုတ်မှာပါတဲ့စေတနာကိုဘာလို့ခေါ်လဲကံလို့ခေါ်တယ်နော်ဒါဆိုရင်စေတနာကောင်းရင်ကံကောင်းတယ်စေတနာဆိုရင်ကံဆိုပါတယ်ငါကံမကောင်းဆိုတာဘာပြောတာစေတနာမကောင်းဘူးငါစေတနာမကောင်းလို့ပြောတာ ਨੇ အတူတူနော်စေတနာကောင်းရင်ကံကောင်းတယ်စေရနာဆိုရင်ကံဆိုတယ်ဒါဒုတိယဆင့်ကံကိုနားလဲတာเนาะနောက်တစ်ဆင့်ထပ်တက်ကြည့်ပါဦးအဲ့ဒီစေရနာဆိုတာနံတရားပဲယုံနံမန္တမြဖြစ်ပြီးရင်ပြတ်တက်တဲ့သဘောရှိတယ်စေရနာလေးကဖြစ်ပြီးရင်ပြတ်သွားတာပဲဟုတ်တယ်เนาะဆိုပါတော့ခုနခွန်ကြီးမရောက်ခင်မှာတရားနာတဲ့ပြိတ္တတရားဩဆရာတော်သာသနာပြုလုပ်ငန်းလေးလုပ်နိုင်လို့ငါလှူလိုက်ဦးမယ်လေကိုနိုင်တာသွားရှိဦးတယ်ပေါ့အဲ့မှာအိတ်စေတနာမပါဘူးလည်းပါပါပါဘုရားအခုတရားနာနေတော့အိတ်စေတနာရှိသေးလားမရှိတော့ဘူးလေဖြစ်ပြီးတော့ပြက်သွားပြက်သွားစေတနာဆိုတာနန္တရဖြစ်ပြီးတော့ပြက်သွားတယ်ပြက်သွားဘာမှမရှိတော့ဘူးရှင်ဘုရားဘယ်လိုလုပ်မလဲဆိုတော့ဖြစ်ပြီးပြက်သွားပေမဲ့ကံပြုတ်သူရဲ့တန်တန်မှာအခွင့်ကြုံရင်အကျိုးပေးမဲ့တတ္တိလေးခြံထားခဲ့။ကံနေစေတနာတွေချုပ်ပြောက်တိုင်းချုပ်ပြောက်တိုင်းမှာစေတနာကံပြုတ်လို့သူရဲ့တန်တန်မှာနောက်အခွင့်ကြုံရင်အကျိုးပေးမဲ့ဗာလေးခြံထားခဲ့တတ္တိဥပမာစဘာပင်တပင်သေးသွားတော့စဘာပင်လေးစိုက်ထားလိုက်တာနော်တစားပုံးတော်ရောက်တော့မှဲ့ရောမှဲ့တော့ရိတ်လိုက်တယ်အပင်မသေးဘူးလားသေးသွားတာစဘာပင်သေးတော့ဗာကြံခဲ့စဘာစီလေးကြံခဲ့တယ်နောင်အခွင့်ကြုံရင်အပင်ပေါက်တယ်အဲ့စဘာစီကိုအိတ်ထဲထည့်ပြီးလေထဲမှာတွဲလောင်းဆွဲထားဘယ်တော့မှမပေါက်ဘူးနော်မြေကြီးပေါ်ချပြီးရေလောင်းရင်ဘာလို့အပင်ပေါက်အဲ့ဒီလိုအကြောင်းကြုံရင်အပင်ပေါက်မဲ့
မျိုးစေ့လေးထားခဲ့တယ်လို့စေတနာချုပ်ပြောက်သွားတဲ့အချိန်မှာနောက်အခွင့်ကြုံရင်အကျိုးပေးမဲ့ဗာလေးထားခဲ့တတ္တိလေးထားခဲ့အဲ့ဒီတတ္တိကနိဗ္ဗာန်ရောက်ခဲ့ပြီရောက်ချောက်ပါစေတနာကတော့ချုပ်ပြောက်သွားပြီဖြစ်ပြက်ဖြစ်ပြက်နဲ့သူကပြက်သွားပြီအကျိုးပေးမဲ့တတ္တိလေးကကိုယ်တန်နဲ့ကြံခဲ့အဲ့ဒါကနိဗ္ဗာန်ရောက်တဲ့ပြီဘဝတိုင်းပါတဲ့ရောက်ချောက်ပါအခွင့်ကြုံရင်သူကအကျိုးပေးတယ်အခွင့်မကြုံရင်တော့အကျိုးမပေးဘူးနော်ဆိုတော့အခုလှူခဲ့အဲ့ဒီလှူတဲ့ကုသိုလ်ကြောင့်နောက်ဘဝလှူဖြစ်လို့ရှိရင်လှူလို့လဲချမ်းသာမယ်ဓမ္မဒါနတရားလှူဖြစ်လို့ဉာဏ်လည်းထက်တို့တော့ဒီလူရှင်ကအရင်လောက်ထားတဲ့အကုသိုလ်တွေနဲ့သေကံဤမှာငရဲဝဲတဲ့ကြသွားရင်ညံထက်လို့မရတော့ဟုတ်တယ်နော်အစားအသောက်ပြည့်စုံလို့လည်းမရတော့ဘာဖြစ်လို့လဲငရဲဝဲထဲမှာဒုက္ခတက်တက်ခံတာအခွင့်မကြုံရင်အဲ့လိုဆိုရင်အကျိုးမပေးတော့ဘူးဟာငရဲကလွတ်ပြီးဒီအကုသိုလ်ကုန်သွားပြီးလူပုံပြန်ရောက်တယ်ဆိုအကျိုးပေးမှာအခွင့်တာတဲ့အချိန်မှာဘာလုပ်မလဲအကျိုးပေးမှာအဲ့လိုအကျိုးပေးဖို့ယင်ထဲမှာပါထားခဲ့တတ္တိလေးထားကြတယ်အဲ့ဒီတတ္တိကိုကံလို့ခေါ်တာသူကဘဝတိုင်းနဲ့အကျိုးပေးတာဟုတ်အဲ့တော့30နော်ပထမအလုတ်ကိုကံလို့ခေါ်တယ်နောက်တစ်ဆင့်ကြီးလိုက်တော့အလုတ်မှာပါတဲ့စေတနာကိုကံလို့ခေါ်တယ်တုတ်တဲ့နဲ့ကြီးလိုက်တော့အဲ့ဒီစေတနာတွေကဖြစ်ပြတဲ့သဘောတရားအရာချုပ်ပြောက်သွားပြီးမရှိတော့ဘူးဒါပေမဲ့ဒီစေတနာကံတွေလှုပ်စင်တုန်းကအကျိုးပေးစင်နိုင်တဲ့တတ္တိလေးတွေရှိတယ်အဲ့ဒါလေးတွေကကံပြုသူရဲ့တန်တန်မှာကြံခဲ့တယ်အခွင့်ကြုံရင်အကျိုးပေးတယ်တခါတလေ450ဘဝတရားတစ်ထောင်တသိန်းကြော်ပြီးတော့လည်းအကျိုးပေးတယ်နော်အဲ့ဒါကတတ္တိဘုန်းကြီးတို့လူတစ်ယောက်ကဘဝတစ်ခုမှာဘုန်းကြီးတစ်ပါးနဲ့ဆုံးတော့ဘုန်းကြီးကလမ်းမသိလို့မေးတာတခါကြီးဘယ်လမ်းသွားလဲမဖြေဘူးသူကဟိုကလည်းမသိလို့ထပ်မိတယ်ဒဂါကြီးဘယ်လန့်သွားကိုတော့တဲ့ကျွန်လေးကတော်တော်စကားများတယ်ဘုန်းကြီးကသူ့မေးတာသူမကြိုက်ဘူးမကြိုက်လို့ကျွန်လေးကစကားများတယ်ဒိဗ္ဗလည်းကိုတော့ကျွန်လိုပဲစကားများတယ်လို့ပြောလိုက်တယ်အဲ့ဒီကံသူကျွန်းနေတယ်အဲ့ဒီကနေပြီးတော့အိတ်ကံကျွန်းလွန်ပြီးဒီတိုင်းပြောက်တော့အကျိုးမပေးဘူးနောက်ဘဝတစ်ခုရောက်တော့တာဂေတမြို့မှာတထေးကြီးတို့ဖြစ်တယ်တထင်းလေးဖြစ်ရောတခါတည်းကောင်းမှုကုသိုလ်တွေလှုပ်လိုက်တယ်လှုပ်လိုက်တာသိပြီးနောက်ဘဝကျကြုံသွားဖြစ်ရော तू ကရှေ့ဘဝကိုမှတ်မိလေဟာငါတထင်းဖြစ်ပြီးကောင်းတာတွေလှုပ်ခဲ့အခုကြုံတာဖြစ်တယ်ကောင်းတဲ့လောက်ကဘယ်မှာကောင်းကျိုးပေးလို့လဲ तू ထင်းသွားတာအမှန်တကယ်တထင်းဘဝကကုသိုလ်လှုပ်ခဲ့တာမှန်တယ်ဒေဂန်နီးမှာဟိုးတုံးကယဟန်ကိုပြောခဲ့တဲ့ကံဖတ်ခနဲ့ဆိုလာထင်လိုက်အဲ့ဒီကံအကျိုးပေးခွင့်ကြုံသွားတာဘဝတွေအတော်ချပြီးမှနော်အဲ့တော့ကွန်ပျူတာတဲ့ကံဟာနိဗ္ဗာန်မရောက်မချင်းကျိုးပေးမှဘယ်လောက်ထိပေးမှနိဗ္ဗာန်မရောက်မချင်းဘယ်လိုဆိုရင်ပေးမှအခွင့်ကြုံဒါနဲ့လေအခွင့်ကြုံရင်ပေးမှကြုံရင်ခုံကြုံနဲ့လိုက်ပေးတာပဲဟာဒီဘဝလောက်တဲ့နောက်ဘဝပြီးအဲ့လိုမဟုတ်နိဗ္ဗာန်ရောက်တဲ့အထိအခွင့်သာသာတို့ကျိုးပေးတယ်ဒီလိုအကျိုးပေးနိုင်တဲ့တတ္တိလေးဟာကံပြုသူရဲ့တန်တမ်းမှာအမြဲတစေကိန်းနေတယ်အဲ့ဒါကိုကံလို့ခေါ်တယ်ကျိုးပေးမဲ့ကံနော်ကဲဒါဆိုရင်ကံနဲ့ပတ်သက်လို့ဘယ်နှစင့်တည်ရလဲ၃စင့်အရင်မသိတောင်အခုသိရင်ဒါရပြီနော်နောက်ကံဤအကျိုးကံဤအကျိုးကလူတွေနားလည်ထားတဲ့အကြံပြင်းပြောရင်ကောင်းတာလုပ်ရင်ကောင်းကျိုးရမယ်မကောင်းတာလုပ်ရင်မကောင်းကျိုးရမယ်အဲ့ဒါကပုံမှန်အနေနဲ့သိတာပေါ့ဒီလောက်သိယုံနဲ့မပြည့်စုံကံနဲ့ပတ်သက်တဲ့တန်တရားတွေကိုရှင်းမထုတ်နိုင်ဘူးအဲ့တော့သူ့ကိုထပ်ပြီးတော့ကံအကျိုးပေးပုံကိုနောက်တစ်ဆင့်ကြည့်ကောင်းတာလုပ်ရင်ကောင်းကျိုးပေးတာမှန်တယ်မကောင်းတာလုပ်ရင်မကောင်းကျိုးပေးတာမှန်တယ်သို့တော့အဲ့ဒီကံတွေကဘယ်လိုအကျိုးပေးတယ်လဲဆိုရင်အခုတရားတော်ဝဲနိုင်တဏှာကြီးထားပါနော်ဘယ်လောက်နာမလဲတဏှာကြီးအဲ့တဏှာကြီးမှာဖြစ်တဲ့စိတ်တွေကိုသုံးပုံပုံလိုက်နှစ်ပုံနောက်ကအကျိုးမပေးတဲ့စိတ်တပုံစားကအကျိုးပေးတဲ့စိတ်เนาะသူကဒီအကျိုးပေးတဲ့စိတ်ဖြစ်ဖို့အတွက်အကျိုးမပေးတဲ့စိတ်ကနှစ်ပုံစားလောက်ကတိုက်ဖြည့်ပေးနေရတယ်သူတို့မဖြစ်ဘဲနဲ့ဒီအကျိုးပေးစိတ်မဖြစ်ဘူးအကြမ်းမြင်ပြောတာအဲ့ဒါဆိုရင်တဏှာကြီးမှာမိနစ်20စားကဗာစိတ်အကျိုးပေးမဲ့စိတ်မိနစ်40စားက
အကျိုးမပေးတဲ့စိတ်ဒီတရားနာနေတဲ့တဏှာကြီးတွင်းမှာဖြစ်တဲ့စိတ်တွေနော်သုံးချိုးနှစ်ချိုးအကျိုးမပေးတဲ့စိတ်ဒီအကျိုးပေးတဲ့စိတ်ကတချိုးပဲရှိတယ်အဲ့တချိုးဖြစ်ဖို့အတွက်ကွက်လက်တွေဖြည့်ပြီးတော့ဖြစ်ပေးရတဲ့စိတ်ကကဲဒါဆိုရင်ရှင်ဘုရားရဲ့တပြည့်တော့ထရရညောင်းလို့တဏှာကြီးတော့အကျိုးပေးမဲ့စိတ်ကမိနစ်20စာတော့မနေဘူးလားဆိုမနေဘူးဒီမှာဘာလို့ကောတပြောင်တည်းလက်ပြောင်တစ်ချက်ဒီမှာစိတ်ပေါင်းကတဲ့တသိမ့်မကဖြစ်ချုပ်တယ်တဲ့ဖခင်ရဲ့ဉာဏ်နဲ့မြင်တာတတဝတိုင်းတတဝတိုင်းမှာလက်ပြောင်တစ်ချက်ဒီကိုစိတ်ပေါင်းမလားတပြောင်ပြောဘယ်တော့တယ်ခုနကနေပြောလိုက်တယ်မကြားလိုက်ဘူးဘယ်တော့တယ်ကတဲ့တသိမ့်ဘယ်တော့တယ်တဲ့ကတဲ့တသိမ့်မကဖြစ်ချုပ်တယ်လို့မြတ်စွာဘုရားဟောတယ်လက်ပြောင်တစ်ချက်ဒီမှာကတဲ့တသိမ့်မကဟုဆိုရင်မိနစ်20ဆိုရင်ဘယ်ရွက်ဘယ်မြရေလို့ရမလဲ။အကျိုးပေးမဲ့စိတ်တွေအများကြီးပဲလို့ပြောတာနော်။အကျိုးပေးမဲ့စိတ်တွေအများကြီးပဲ။အဲ့ဒီအကျိုးပေးမဲ့စိတ်တွေကို၃ဘိုင်းပိုင်းပဲ။တခါဖြစ်ရင်ခုနှစ်ခုတခါဖြစ်ရင်ခုနှစ်ခုသူကအဲ့လိုပြောတယ်။အဲ့ခုနှစ်ခုမှာပထမဆုံးဖြစ်တဲ့စိတ်ကိုပထမဇောလို့ခေါ်တယ်။ဇောစိတ်နော်။နောက်ဆုံးဖြစ်တဲ့ဇောကိုတတ္တမဇောနောက်ဆုံးဖြစ်တဲ့ဇောပါဇောတတ္တမဇောခုနှစ်တန်းကိုတတ္တမတန်းခေါ်တယ်လို့ပဲဇောကခုနှစ်ခုရှိတော့နောက်ဆုံးဇောပါတယ်တတ္တမဇောအလဲမှာဘယ်နှခုကျန်အဲ့ဒါအလဲဇော၅ချက်လို့တုံးတယ်သုံးပိုင်းပိုင်းပြီနော်ပထမဇောတတ္တမဇောအလဲဇော၅ချက်ပြန်ရွတ်ကြည့်ပထမဇောတတ္တမဇောအလဲဇော၅ချက်နော်ရအောင်ဟောမှာနော်ဒီတရားကိုမှတ်မိတော့အောင်ဟောမှာအဲ့ဒါဆိုတော့လိုက်ပြောကြည့်ပထမဇောတိဒီဘဝလို့ရင်ဒီဘဝကိုကြိုးပေးတယ်ခொနှစ်ရက်အတွင်းသုံးဖို့ခொနှစ်လအတွင်းသုံးဖို့ခொနှစ်နှစ်အတွင်းသုံးဖို့မသေးခင်အတွင်းတစ်ချိန်ချိန်မှာအခွင့်အာဏာကိုကြိုးပေးတယ်ပထမဇောကတတ္တမဇောကဒီဘဝလို့တယ်ဒီဘဝမပေးဘူးသူကသေပြီးနောက်ဘဝကိုကြိုးပေးတယ်ပထမဇောကဒီဘဝတတ္တမဇောကနောက်ဘဝဒီဘဝကတက်နောက်ဘဝကနေဆိုရင်အဲ့ဒီနောက်ဆိုရင်ပါလေသုံးတတ္တိယလို့ခေါ်တယ်နော်အလင်းဆုံး၅ချက်ကတတ္တိယဘဝကနေနိဗ္ဗာန်မရောက်မချင်းအကျိုးပေးမှာပြန်ပြောကြပထမဇောကဒီဘဝအကျိုးပေးမယ်တတ္တမဇောကနောက်ဘဝအကျိုးပေးမယ်အလင်းဆုံး၅ချက်ကတတ္တိယဘဝကနေနိဗ္ဗာန်မရောက်မချင်းအကျိုးပေးမယ်ဒါဆိုရင်ကိုယ်တို့ပဲလှုပ်လို့အကုတ္တပဲလှုပ်လို့တခါလှုပ်ပြီးရင်လှုပ်တဲ့ဘဝကနေဘယ်ထိသွားလဲနိဗ္ဗာန်အထိသွားတယ်ဒီလိုနားလည်ထားမှာနော်ကံတိုင်းအဲ့ဒါကုသိုလ်လည်းဒီတိုင်းအကုသိုလ်လည်းဒီတိုင်းနော်ကုသိုလ်မလို့ဒီလိုပဲတဲ့အကုသိုလ်ကြောင့်အဲ့လောက်မပေးဘူးလို့မထင်နဲ့ဒီနေ့ကဘုန်းကြီးကျောင်းကကလေးမလေးတယောက်ကမေးတယ်ပုံပုံဖရားတဲ့ဘုန်းကြီးရဲ့တို့တရားဟုတ်ပေးဘူးတဲ့စိတ်ကြကောင်ကိုတတ်မိလို့ဘဝ900ပြန်တတ်ခံတခါသောတကောင်တတ်မိလို့သုံးမွေးအရေအတွက်နဲ့အမြတ်တက်ခံအဲ့ဒါလေးတွေဟောတော့သူတို့ကမှတ်တာသူကပြန်ပြောတယ်ပုံပုံနဲ့ကံပြူတာတခါတည်းပြီတဲ့ကိုတတ်တာတခါတည်းပြန်ခံတော့900ဆိုတော့မျှမှမမျှတာတဲ့တခါတတ်တခါပြန်ခံအဲ့လိုဖြစ်တင်တာတဲ့သူမပြန်ခံတော့ဘဝ900ဆိုအများကြီးပဲမတန်ဘူးတဲ့အဲ့ဒါဘယ်လိုသဘောလဲတဲ့အဲ့တော့ဒီသဘောပဲကဲတတ်တော်ရကောင်တတ်မယ်နော်တတ်တော်ရကောင်တတ်ကဲဟာကဲဟာကဲဟာ3မိနစ်ကြာ3မိနစ်ကြာတော့သူသေးရောအ3မိနစ်ကြာဆို2မိနစ်စာကအကျိုးမပေးတဲ့စိတ်3မိနစ်စာကအကျိုးပေးတဲ့စိတ်လက်ပြောက်တစ်ချက်သေးဆိုတစ်စက္ကန့်ပဲလေအဲ့ဒီမှာစိတ်ပေါင်းဂရေတသိမ့်မကဖြစ်ချုပ်တယ်ဆိုရင်3မိနစ်ဆိုရင်ဂရေတသိမ့်အပြန်60ဖြစ်သွားဟုတ်တယ်နော်ကလေးတသိမ်းပေါင်းအကျံအပြန်60ဖြစ်သွားပြီ။ဒါဆိုရင်ကိုတခါတက်လက်တဲ့ချိန်မှာအကျိုးပေးမဲ့စိတ်ပေါင်းကဘယ်လောက်။တမိနစ်ပဲရှိရင်တော့ကလေးတသိမ်းပေါင်းအခါ60ဖြစ်သွားပြီ။အဲဆိုပြန်ခမ်းတာနည်းနည်းလေးခမ်းမလားအများကြီးလား။အများကြီးပါဗျာ။တဘာဝဒီတိုင်းတော့အဲ့လိုပဲကိုယ်တို့လောက်တော့လည်းပဲတချို့ဆိုရင်လွန်ခဲ့တဲ့60တကဘာလက်ထက်ကဖုဒ္ဓဘုရားရှင်လက်ထက်မှာအလှဒါနလုပ်တယ်ကဘာ60ကျော်ဂေါရမဘုရားတစ်ထက်မှာနိဗ္ဗာန်ဝင်တယ်အဲ့ဒီကြားထဲမှာအပေတစ်ခါမှမကြောက်လောက်တော့ကတစ်ချိန်နဲ့အဲ့လောက်ကြည့်မသွားဘူးလဲသွားလားဟုတ်ပါ
အချိုးပေးကိုတို့မှလည်းအဲ့လိုပေးသလိုအကုတို့မှလည်းဒီလိုပဲဘာကြောင့်လဲကိုတို့လှုပ်ချိန်မှာဖြစ်တဲ့စေတနာတွေကလက်ဖြောက်တဲ့ချိန်ကြီးမှာဂရေတသိမ့်မကတော့တချို့မြန်အလူလှုပ်ပြီဆိုရင်၄၅၆ရက်ကကိုတို့စိတ်ကြီးဆက်ဖြစ်နေနော်အဲ့ဒါဆိုရင်သူ့ကိုတို့စိတ်ကမရင်နိုင်အောင်များတယ်လေအချိုးပေးတော့လည်းအများကြီးပေးရောသူကအဲ့လိုအကုတို့လည်းဒီတိုင်းပဲကိုတို့လည်းဒီတိုင်းပဲကဲဒါဆိုရင်ကိုတို့တော့ဒီဖြစ်စေအကုတို့တော့ဒီဖြစ်စေလောက်တဲ့ဘဝကံကိုဘယ်ထိသွားနိဗ္ဗာန်နိဗ္ဗာန်ထိသွားเนาะတခုတော့ရှိတယ်ပေါ့ဒီဘဝလောက်တဲ့ဒီဘဝအကျိုးပေးတယ်ဆိုပေမဲ့တိတိတတပေးတာရှိတယ်မတိမတာရှိတယ်တိတိတတပေးဖို့ဆို၄ချက်တော့လိုတယ်တိအလူခံပုဂ္ဂိုလ်ကအနာဂံယဟန္တာဖြစ်ရနေအဲ့ဒီအနာဂံယဟန္တာဒီတမပတ်ကိုဝင်စားပြီးတမပတ်ကထတဲ့အချိန်ဖြစ်ရခုအလူခံဘက်ကအလူရှင်ဘက်ကတိစေရနာသုံးတံပြတ်သားပဲတော့ဆုံးတော့ဆုံးမဖြစ်ရနေ့မိမိလူလိုက်တဲ့ပစ္စည်းတွေတရားအားလျော်စွာရတဲ့ပစ္စည်းဖြစ်ရမစင်မကြေခိုးဝှက်ထားတာရိုက်တက်ပြီးယူထားတာအဲ့လိုပစ္စည်းမျိုးဆိုရင်တော့မရတရားအားလျော်စွာရတဲ့ပစ္စည်းဖြစ်မယ်ကိုယ်ကံရဲ့အညဏ်နာနဲ့ရှာလို့ပို့လို့ရတဲ့ပစ္စည်းပေါ့စေရနာသုံးတံပြတ်သားစွာနဲ့လူတတ်မယ်ကိုယ်ဘက်ကလူကံနဲ့အနာကံသုံးဖို့ရန်တာဖြစ်ရမယ်သူတို့ကនិရောဓတမပတ်ထားပြီးတမပတ်ဝင်စားပြီးတော့ထခါစားဖြစ်ရမယ်အဲ့ဒီလေးချက်နဲ့ပြည့်စုံရင်ခုလောက်ခုချိုးပေးထင်တာမြင်တာပေးတယ်ဘုရားရှင်လက်ထက်ကပုံနာလင်မယားနှစ်ယောက်တထဲအိမ်ပေးအဖီဆွဲနေရတဲ့ဆင်းရဲသားအလုတ်ပိတ်တဲ့ရက်မှာတထဲတဲ့ကျွန်တော်အလုတ်ဆင်းရင်လို့အဲ့မင်းဆင်းရင်ဆင်းငါကြံတဲ့လူတွေတော့အလုတ်ပိတ်ပေးတာတယ်ဆင်းမယ်မိမကြီးငါ့ကိုတထဲကအလုတ်ဆင်းဝင်ပြုတယ်နာလေတော့တော့မယ်မင်းဒီနေ့ပို့ချက်ထားပို့လဲအလုပ်လုပ်မယ်ပို့လဲစားမယ်ကောင်းပြီဆိုပြီးတော့ယောက်ျားလုပ်တဲ့ဆင်းသွားအဲ့ဒီအချိန်မှာအရှင်သာတိဘုဒ္ဓရာမထေရမြတ်ကယဟန္တာကြီးတမဘတ်ဝင်စားပြီတမဘတ်ကထားလဲထားရောဘုသူ့ချင်းမြောက်လဲကြည့်မလို့ဒီလင်မယားနှစ်ယောက်တွေ့အဲ့ဒါနဲ့လေတော့အရင်လိုက်သွားတယ်လေတော့မှဘာမှမရှိဘူးပုံနာကအရှင်မြတ်ကြီးမြင်တော့ငကောကကြည်ညိုရင်းဆွဲရှိတဲ့အတွက်ညနာသိရင်နဲ့တံကူကတ်တယ်တံကူဆိုတာသွားကြထိုးတယ်ပြောတာဒီကိသွားကြထိုးတယ်လို့သေးသေးလေးမဟုတ်ဘူးเนาะအပြားလိုက်တမိုက်လောက်ရှိတယ်ပေါ့သွားကြတဲ့ထိုးမယ်ဒါသွားတိုက်တာဟိုကိတော့သွားတိုက်ဆေးသွားတဲ့တိုင်မှာမရှိဘူးပြီးရင်ချိုးချေပြီးတော့ဝမ်းမယ်သွားအခြေတွေကိုရှာနဲ့လက်ပတ်မွေလိုက်မယ်အဲ့ဒီသွားကြထိုးတဲ့အချိုးခြေနဲ့ဝါးထက်တဲ့ခြေနဲ့ပြီးနှုတ်ကျင်းလိုက်မယ်ဒါသွားတိုက်တာပြီးရင်ညနာသိမယ်အဲ့ဒါလေးလှူလိုက်တော့အရှင်မြတ်ကညနာသိတယ်သွားတိုက်တယ်ပေါ့ပြီးတော့သူမိမလမ်းမဲ့လမ်းတစ်ပေတစ်ပင်လေးမှာထိုင်းဆောင်တာသမင်းပို့ချင်ရတော့မိမသမင်းတောင်းကောင်းရွက်ပြီးယောက်ျားစီလာရောလမ်းမှာခရီးရင်ဆိုင်အရှင်မြတ်ကလည်းထောက်ထွက်ပြီးဆုံးခံတယ်သူမိမချင်းမြောက်ဖို့လေဆောင်တပြည့်နေရသွားခံလည်းရတာပဲဒီလင်မယားကိုချင်းမြောက်ခြင်းလို့မြင်လိုက်မြင်လိုက်ရောမိမယင်လေးမှာတစ်ခါတနေတဲ့ငါချင်းညိုတဲ့အလူကံတွေ့ပြီမဲ့ငါလက်ထဲမှာလူစရာမရှိဘူးမလူလင်းရအောင်တခါတည်းလူစီယာပါပေမဲ့ကိုကြည်ညိုတဲ့အလူခံမတွေ့ပြန်ဒီတခါတော့တိုက်ကြိုက်ဆိုင်ဆိုင်ငါကြည်ညိုတဲ့အရှင်မြတ်ကြီးလည်းတွေ့ပြီငါခေါင်းပေါ်လည်းလူစီယာပါတယ်လှုပ်မဲ့အရှင်မြတ်ရက်တော်မူပါဦးဆွမ်းလောင်းတဝက်ရောက်တော့အရှင်မြတ်ကလက်ကိုတပိတ်ဖုံးလေးနဲ့ပြန်ဖုံးတယ်တပိတ်ကိုတပိတ်ဖုံးလေးနဲ့ပြန်ဖုံးတယ်အရှင်ဖေရဒါတပတ်တယောက်စားပါဖေရနှစ်ယောက်မလောက်ပါဘူးဖေရဒီဘဝမချိမြောက်ပါနဲ့တမလွန်အတွက်ချိမြောက်ပါဗျာမိမလျှောက်တတ်တယ်เนาะဒီထမင်းလေးခြံထားတာဘာလို့ကိုဒီခန္ဓာစားဖို့ဒီဘဝချိမြောက်တာအကုန်လူခံပါဗျာအဲ့ဒါတန်တရာကိုချိမြောက်ပါတမလွန်အတွက်ပဲချိမြောက်ပါဗျာအရှင်မြတ်ကတပိတ်ဘုတ်ဖွင့်ပြီးလက်တော့လာပြီးတော့ကမန်းကရန်အိမ်ပြန်ပြေးပြီးတော့ယောက်ျားအတွက်ပြန်ချက်ပြီးပြန်ပြေးလာလေတော့လေယောက်ျားယောက်ျားကဟိုမှာထမင်းပို့နောက်ကြလို့သစ်ပင်ကောင်းဆိုင်မဲနေနှွားတွေလည်းလွတ်လိုက်မိမလည်းတွေ့ကြည့်တယ်ယောက်ျားကြည့်လိုက်တဲ့ကဗိုက်ဆိုင်ရင်စိတ်တို့တတ်တယ်ငါ့အမေရောက်ရင်ခမင်းဖို့နောက်ကြမလားလို့ထားရိုက်လို့ရှိရင်ကိုတို့တွေအလကားဖြစ်ကုန်မယ်ငါလူမရောက်ခင်တဲ့ကလှမ်းပြောမှယောက်ျားရဲ့ဂျမရှင်းအတွက်လေအစိုးရတဲ့ကချက်ပြီးလာပို့တာလမ်းမှာရှင်သာတိဘုဒ္ဓရာမထေရမြတ်ကြီးနဲ့တွေ့လို့ရှင်းအတွက်ခမင်းတွေကိုအရင်လောင်းလိုက်တယ်အဲရှင်းကုတို့နော်ရှင်းဝမ်းသာပြီးမှနောက်တစ်ခေါက်ဂျမပြန်ချက်လာလို့နည်းနည်းနောက်ကျသွားယောက်ျားလူလဲထားဟုတ်လားဟဲ့ငါရှိတဲ့တာတယ်မနဲ့စောကြီးငါတောင်မျက်နှာသိရတံပူကတ်လိုက်သေးတယ်
ဟာဒါဆိုအရှင်မကြီးအရှင်မြတ်ကြီးကကျမတို့လင်မယားချီးမြှောက်ဖို့ထင်တယ်ပြေလေရေသွားပြီအဲ့ချိန်မှာထမင်းစားလဲပြီးရောမိမကတစ်ပင်မိထိုင်တင်မြင်ငွေလေးထိုင်ပေါ့ယောက်ျားကမိမပေါပေါကောင်းအောင်ပြီးတော့အိတ်ကြအောင်မိမလည်းတစ်ပင်မိအိတ်ပေါ့ကြက်ကနေနိုးလာတော့လေခွင်းတစ်ခွင်းလုံးကထဲစားတုံးတွေအကုန်လုံးကရွှေတုံးတွေဖြစ်မြေလုံးပုတ်တက်ကြည့်တယ်ဟဲ့မိမသွားကြည့်စမ်းမအောင်ဟောဟောလာကျမလည်းအဲ့လိုပဲမြင်တယ်သွားမာစမ်းဆိုတကယ်ရွှေလုံးကြီးနေဖြစ်တို့လည်းများအကြီးကျယ်ချမ်းသာသွားတယ်ပေါ့မနေ့ကလူတဲ့အလူချက်ချင်းငငယ်အကျိုးပေးတယ်ပထမဆုံးအင်းကဘယ်နှချက်ခိုက်လို့လေးချက်ခိုက်လို့နော်အဲ့လိုမကိုက်ရင်တော့အကျိုးတော့ပေးတယ်သိသိတာထင်ရှားမှုမရှိဘူးမပေးတာတော့မဟုတ်ပေးတယ်ပထမဆုံးကဒီဘဝပေးတယ်အားအနေနဲ့ပြောရင်အားအနေဆုံးအာနိနေဘယ်လိုလဲအာနိနေတတ္တမဇောကနောက်ဘဝပြီးတယ်အာအကောင်းဆုံးအာကောင်းဆုံးနော်အလယ်ဇောငါးချက်ကတတိယဘဝကနေနိဗ္ဗာန်မရောက်မချင်းပြီးတယ်အာအလယ်အလတ်ဟုတ်ပြီနော်ပြန်ပြန်ပြောကြံပထမဇောဒီဘဝကြိုးပြီးတယ်အာအနေဆုံးတတ္တမဇောနောက်ဘဝကြိုးပြီးတယ်အာအကောင်းဆုံးအလယ်ဇောငါးချက်တတိယဘဝကနေနိဗ္ဗာန်မရောက်မချင်းကြိုးပေးတယ်အာအလယ်အလတ်မှတ်မိပြီနော်မှတ်မိရင်ကံကြိုးပေးကိုပြောမယ်လူတယောက်ကအခုကောင်းတာတွေလုပ်လုပ်တာနေတိုင်းလုပ်တယ်ဒါပေမဲ့သူ့ဘဝမှာပြည့်တယ်တာမရှိဘူးအခက်ခဲကြီးကြုံကြာတော့သူတန်တရားဝင်လာတယ်ကောင်းတာလုပ်ကောင်းကျိုးဆိုငါနေတိုင်းကောင်းတာလုပ်တယ်ငါကြဘာလို့ဒုက္ခဒုက္ခတွေကြီးကြုံနေရလဲကောင်းတာလုပ်ရင်ကောင်းကျိုးမပေးတော့ဘူးလားကံနဲ့ပတ်သက်ပြီးတော့ဒီလိုတွေဖြစ်တာတကယ်တမ်းကျတော့အခုကောင်းတာလုပ်တယ်အခုပြန်ကျိုးပေးမယ်ဒီဘဝမှာဘယ်ဆုံးပထမဆုံးအားကနည်းတယ်ကဲသူသည်အတိတ်ဘဝကဒီဘဝရဲ့ရှေ့ဘဝကမကောင်းတာတွေလုပ်ခဲ့တယ်အဲ့ဒီမကောင်းတာလုပ်တဲ့ကုသအကုသကဒီဘဝကိုလာကျိုးပေးမယ်ဘယ်ဆုံးလဲပထမဆုံးပါဟင်ပထမဆုံးတတ္တမဇောပြီးခဲ့တဲ့ဘဝကဟာဒီဘဝကြိုးပြီးတော့တတ္တမဇောเนาะအာကဘယ်လိုနေအကောင်းဆုံးเนาะကဲအာကုသိုလ်ကလိုက်လာပေးတာအာကောင်းမောင်းတန်ကုသိုလ်ကပြန်ပြီးဒီဘဝပေးမှာကပါလေအာနေတယ်ဆိုတော့အာကုသိုလ်ကဖိအာကောင်းပြီးတော့ကုသိုလ်ကမတော်နာနိုင်ဘူးလို့ပြောတာเนาะဒါကြောင့်လုံနေတာကကုသိုလ်ရနေတာကဒုက္ခကုသိုလ်ကဒုက္ခပေးတာလားအတိတ်ကလုခဲ့တဲ့အကုသိုလ်ကဒုက္ခပေးတာအတိတ်ကလုခဲ့တဲ့အကုသိုလ်ကဒုက္ခပေးတယ်နော်အဲ့ဒါကိုနားမလည်ရင်ကံနဲ့ပတ်သက်လို့ဟဲ့ကောင်းတာလို့ကောင်းကျိုးဆိုငါကောင်းတာနေတိုင်းလုပ်တာဘာလို့ကောင်းကျိုးမရတာလဲမှားတတ်တယ်နော်ကံရဲ့အားကအဲ့လိုနေတာနော်ဟိုရှင်းရှင်းဘုံကမြတ်စွာကလုခဲ့တဲ့အကုသိုလ်ဒီလိုက်ပေးရင်ပါလေအလဲစောငါချက်အားအလဲလက်အခုကုသိုလ်လုနေတဲ့ပုံမှန်လုနေတဲ့ကုသိုလ်အကျိုးပေးမှာပါလေပထမဆုံးအာအနေဆုံးအဲ့တော့လိုက်လာတဲ့အကုသိုလ်တွေကအာကောင်းကောင်းနဲ့အလေလက်တွန်းလှန်ရမယ့်ကုသိုလ်ကအာနေတယ်ဆိုတော့မလန်နိုင်ဘူးမလန်နိုင်တော့ကောင်းတာလုပ်ရင်ဒုက္ခတွေကြီးတွေ့ကောင်းတဲ့လုပ်ကမကောင်းကျိုးပေးတာလားလိုက်လာတဲ့အကုသိုလ်ကမကောင်းကျိုးပေးတာလားလိုက်လာတဲ့အကုသိုလ်ကမကောင်းကျိုးပေးတာပါဘုန်းကြီးအသက်30ကျော်လေးတုန်းကမြို့ထဲကတက္ကသိုလ်တယောက်ဘုန်းကြီးနဲ့ရင်းနှီးတယ်သူ့အိမ်ကိုပြင့်သွားတယ်အဲရောက်တော့ဦးစင်းနဲ့ဦးစင်းကိုမေးကြည့်တာတော့တဲ့ဦးစင်းမို့လို့မေးတာပါတဲ့သူများတွေလည်းမပြောနဲ့ဘူးအေးမပြောဘူးလို့ကိုမလူကြတဲ့ဖွင့်ချအေးမပြောဘူးလို့တပည့်တော်ကောင်းတာတွေလုပ်တယ်ဗျာလုံးဝအဆင်မပြေဘူးကောင်းတာလို့ကောင်းကျိုးဆိုတဲ့တပည့်တော်အဆင်မပြေဘူးလို့ပြီးတန်းတန်းဆိုင်ဆိုင်ဒီဘုရားပေါ်တဲ့ဧကန်နေရဘုရားလွန်ခဲ့တဲ့တရားလောက်ကတငယ်ချင်းကကိုယ်ကိုယ်ကိုတာပို့တာအဲ့ဘုရားရောက်တဲ့ကစင်မပြေတာဒီဘုရားများခိုက်လာမသိဘူးလူကနော်အရာရာအစဉ်ပြေနေတဲ့အချိန်မှာကံကံရဲ့ကျိုးကိုတန်တရားမဝင်တခုခုခက်ခဲလာပြီဆိုရင်အញ្ញံဉာဏ်တွေကလွဲသွားတယ်နော်ဉာဏ်တွေကလွဲသွားတယ်ဒီဘုရားပြောပြတကာကြီးလို့ဘုဒ္ဓသောကေသမုပ္ပန်သောဟိတယသဗ္ဗပါမိနံလောကမှာဖျားပွင့်တယ်ဆိုတော့တရားဝါတွေကောင်းကျိုးစီးပွားတယ်ပွင့်တာခိုက်တဲ့ဖျားမရှိဘူးလို့ဖျားကတော့မခိုက်ပါဘူးဒ
တပည့်တော်ကောင်းတာလုပ်တဲ့လေဘာဖြစ်လို့အခက်ခဲကြုံတာဒီလိုရှိတဲ့လေလို့တကယ်ကြီးအခုကောင်းတဲ့လောကကောင်းကျိုးပေးတာပထမဇောအာနေတကယ်ကြီးရှေ့ရှေ့ဘဝတွေကဒုက္ခတဲ့အကုသိုလ်ကဒီလာပေးတာတတ္တမဇောနဲ့အလေဇောငါချက်အကောင်းကောင်းနဲ့အလေတတ်အကုသိုလ်ဘက်ကအကောင်းတယ်ကုသိုလ်ဘက်ကဘာဖြစ်လဲအာနေတော့မတွန်းလန်နိုင်သေးတော့ကောင်းတာလုပ်ပါလေနဲ့အခက်ခဲတွေကြုံတာတို့တော့လုံးဝမလန်နိုင်တာတော့မဟုတ်ဘူးနော်အာနေပေမဲ့နေတိုင်းလုပ်သွားအာစိန်နဲ့ကနှစ်ပေါင်းများရင်နော်ဆယ်စုနှစ်နဲ့ချီလာပြီဆိုရင်အဲ့ဒီနေ့စဉ်လုပ်သွားတဲ့ကုသိုလ်အာစိန်နဲ့ကံတွေကအာနေတယ်ပထမဇောဒီဘုရားပေးမှအာနေတယ်ဆိုပြီးနဲ့ဆယ်စုနှစ်လောက်ချီလာရင်အမကောင်းလည်းကောင်းတာပါ။မှန်ပါဗျာ။လက်ညိုးတော့ဒုတ်ချောင်းလေးကတချောင်းနဲ့ချိုးလိုက်ရင်ဖြောင်းနေတယ်ပဲလွတ်လဲတကူ။အဲ့ဒါမျိုးအချောင်းတရားတော့စီးလိုက်ရင်ချိုးလို့မရတော့ဘူးနော်။မှန်ပါဗျာ။အဲ့တိုင်းပဲ။နေ့တည်းကြာလာတဲ့ခါကျတော့ကုသိုလ်တတ္တိတွေကအများကြီးစုဆောင်မိတာ။အဲ့ခါကျတော့လိုက်တာတဲ့အကုသိုလ်တွန်းနိုင်သွားတယ်ကွာ။တွန်းနိုင်သွားတော့အကုသိုလ်နောက်ဆုတ်တဲ့ကုသိုလ်ဘက်ကအကောင်းလာတယ်ဆိုတော့အကုသိုလ်ဖယ်သွားရင်အတိတ်ကလောက်ခဲ့တဲ့ကုသိုလ်ကလည်းလိုက်လာပြန်အောင်လိုက်လာတဲ့ကုသိုလ်ရဲ့အခုလုပ်တဲ့ကုသိုလ်ရဲ့ပေါင်းပြီးကြိုးပေးလိုက်တော့အဲ့ကြတော့လေအခက်ခဲဘာမှမရှိတော့ကိုမအဆင်ပြေတယ်ကွာဆိုပေတဲ့အထိသွားရောအဲ့ဒီတဘောကိုနားမလဲရင်ကောင်းတာလုပ်တယ်ဘာလို့မကောင်းကြိုးပေးတာဒီလိုထင်တတ်တယ်နော်တချို့ကြတော့လုပ်သမျှအကုသိုလ်ကြီးတော့ဇီဝရှာနေတာအကုသိုလ်နဲ့ကြီးနေပဲရွှေတွင်းနဲ့ငွေတွင်းနဲ့ပြုံးပြောလို့မိသားစုတွေအိုးဇီဝတက်လိုက်တာမပြောနဲ့ဟမ်အကုသိုလ်မကောင်းကြိုးပေးတယ်ဆိုဒီလိုမကောင်းတာတွေလုပ်နေတာဘလို့အဆင်ပြေနေလဲအခုလုပ်တဲ့မကောင်းမှုကကောင်းကျိုးပေးတယ်လားအတိတ်ကကောင်းတဲ့ကံကကောင်းကျိုးလိုက်ပေးတာအတိတ်ကကံကကောင်းကျိုးလိုက်ပေးတာနော်အဲ့ဒါကိုကံရဲ့သဘာဝဒီလိုရှိတယ်ဆိုတာမသိဘူးတအားမျက်စိလဲသွားတယ်မျက်စိလဲယုံနေမို့နောက်ပိုင်းမှာဟိုကံနဲ့ပတ်သက်ပြီးတော့အယူမှားသွားနိုင်တယ်နော်အဲ့ဒါတွေကိုနားမလဲယူသွားအယူမှားသွားနိုင်တယ်ဒါကြောင့်မြတ်စွာဘုရားကပါပောပိပတ္တိဘဒရံယံဝပါပန္နပစ္စတိယတာဇပစ္စတိပပန္ထပါပောပါပာဏိပတ္တိလူတယောက်ကမကောင်းတာတွေလုပ်ဒါပေမဲ့အရာရာအဆင်ပြေပတ်ဝန်းကျင်ဆိုပြနေတယ်အဲ့ဒါဒီမကောင်းတဲ့လောက်ကမကောင်းကျိုးပေးချိန်မတန်သေးလို့အတိတ်ကလိုက်ခဲ့တဲ့ကောင်းကံတွေကကောင်းကျိုးတွေဖိပေးနေတဲ့အခါအကုသိုလ်ကချက်ချင်းမတွန်းနိုင်နိုင်တဲ့အတွေ့လုပ်နေတာမကောင်းတာအဆင်ပြေတာကိုရတယ်ဒါပေမဲ့အချိန်ကာလကြာလာလို့ဒီအလုတ်ကမကောင်းကျိုးပေးချိန်နဲ့တန်ရောအဲ့ဒီပုံကမှအစဉ်ပြေတာတွေတွေ့ရမလားအခက်ခဲတွေကြုံမှာအခက်ခဲတွေကြုံသွားမယ်ကံတရားကဒီလိုအကျိုးပေးတတ်တယ်နားလည်လို့ရှိရင်ဘာနဲ့ကြုံကြုံနော်ကောင်းတာကြုံပြီးဖြစ်စေမကောင်းတာကြုံပြီးဖြစ်စေခံနိုင်အောင်ကိုယ်နှလုံးသွင်းလို့မရဘူးလားမှန်ပါဗျာရတာပေါ့ကိုကိုတို့နေ့စဉ်လုံနေပါလေနဲ့ကဲကဲနဲ့ကြုံနေ။ဩအတိတ်ကဝေကျွေးတွေပေးဆက်ရတယ်ဟဲ့။ဒါလည်းနှလုံးသွင်းမပြီးလားပြီးလား။မှန်ပါဗျာ။ပြီးတယ်လေအတိတ်ကလိုက်လာဟာကောင်းတာလို့ကောင်းကျိုးဆိုသွားတန်တရားမဝင်နဲ့။အခုပြောတဲ့ကံအကျိုးပေးပုံကိုနားလည်ပြီဆိုရင်ဘယ်အချိန်မှတန်တရားဝင်စရာမလိုဘူး။နော်။ကဲဒါဆိုရင်ဒီလိုနားလည်သွားပြီဆိုရင်ကံအလင်းရတဲ့ပုံကိုလို့ခေါ်တယ်။ဒါအလင်းရ။ကံအလင်းရတဲ့ပုံပါဗျာ။ကံအလင်းရအဲ့လိုအလင်းရတဲ့ပုဂ္ဂိုလ်ကခုလိုဘုရားသာသနာဖွင့်တဲ့အချိန်မှာတောင်းအများကြီးလားနည်းသလားနည်းပါဗျာခုဘုန်းကြီးပြောသလိုသိဖို့ဆိုတာပိုနည်းတယ်နော်မှန်ပါဗျာကိုသိတတ်တာအကျမ်းပြင်းကောင်းတာလို့ကောင်းကျိုးမကောင်းတာလို့မကောင်းကျိုးတော့ပဲနားနေတာအခုပြောတဲ့ပုံစံကြတော့နားလေတဲ့လူနည်းတယ်ဆိုကောင်းတာလို့ကောင်းကျိုးမကောင်းတာလို့မကောင်းကျိုးအဲ့လိုနားလေတဲ့လူတောင်မှအများကြီးရှိတာပေါ့ကပ္ပမလူကြီးတန်း9000ကျော်ရှိတယ်ဒီပြည့်တတ္တဝါတွေထောင်းလူတစ်မျိုးတည်းပဲကြည့်ဘုရားဘာသာဘယ်လောက်ရှိလဲ။တန်400ကျော်ရှိတယ်။အဲ့တော့6900ကျော်လောက်ကဒါဝင်မပြီ။ကောင်းတာလုပ်လို့ကောင်းကျိုးရတယ်မကောင်းတာလုပ်လို့မကောင်းကျိုးရတယ်အဲ့လိုမသူတို့နားကုန်မလဲ။ကဲဘာသာရေးနဲ့ပြောပြရင်ခရိယန်တွေကကောင်းကျိုးမကောင်းကျိုးဘယ်သူအလိုကြ။ဘုရားဘုရားတစ်ခင်အလိုကြနော်။ကိုယ်လုပ်လို့ပတ်စံရတော့ဘုရားပေးတာဆိုပြီးပြောသေးတာပဲ။အဲ့တော့ဒီကိုကောင်းတာလို့ကောင်းကျိုးရတယ်သူတို့လက်မခံအရာရာဘုသူ့လိုကြဘုရားသခင်လိုကြဘာဖြစ်ဖြစ်ဘုရားပေးတာအဲ့အတွက်ဒီဉာဏ်သူတို့မှမရှိဘူးအစ္စလမ်နေကြတော့လဲအလာနော်သာဝရနဲ့အလာနဲ့ပဲကြွားတယ်ဒါပဲဟိန္ဒူကြတော့လဲဟိန္ဒူစစ်ပြီဆိုရင်မြန်မာသူတို့ကဖန်ဆင်းရှင်တုံးပြိုးတယ်
သာဝရတပြည့်ကဖန်ဆင်းတဲ့အလားဖန်ဆင်းတဲ့ပြမဖန်ဆင်းတဲ့ဒါသူ့အယူဆနဲ့သူပေါ့သူတို့ကသူတို့မှန်လို့လက်ခံတယ်မှန်တယ်ထင်ပြီးလက်ခံတယ်မပြောဘူးသို့တော့ကို့ဒီတရားနဲ့ကြည့်ရင်တော့သူတို့မှအဲ့ဒီကံအလင်းရလာကံအမောင်ကြာနေတာကံအမောင်ကြာနေနောက်တစ်မျိုးအာဒမဲနိုင်ငံရေးစကားပြောရင်ကွန်မြူနစ်ပေါ့ဘာသာရေးစကားပြောရင်ဘာသာမဲအဲ့ဒီဘာသာမဲတွေကလည်းကောင်းကျိုးမကောင်းကျိုးဟာကိုကောင်းတာလို့လို့မကောင်းတာလို့လို့လည်းမဟုတ်ဘုရားသခင်ဖန်ဆင်းပေးတာလည်းမဟုတ်ဘာကြောင့်မှဖြစ်တာမဟုတ်သူတို့ဖြစ်ခြင်းလို့ဖြစ်တာဟောဘာသာမဲကအဲ့လိုသွားတာအဲ့ဒီလေးမျိုးနော်ဖန်ဆင်းခြင်းယုံကြည်တဲ့တစ်မျိုးရဲ့ဘာသာမဲရဲ့အဲ့နှစ်မျိုးလုံးမှာကံကံအကျိုးသိတဲ့ဉာဏ်မရှိဘူးသူတို့မှကံအမောင်မကြောက်လက်ကြားကံမောင်ကြတဲ့ကိုကကံအလင်းရဒါတန်400ကျော်ဆိုတာအလွန်များပြားတဲ့ခင်နော်ဒီဘုရားတဒနာကွယ်သွားရင်အဲ့ဒီကံနဲ့ပတ်သက်တဲ့ဉာဏ်အောင်ရအောင်လားမရအောင်တယောက်တလီပဲရှိတော့တယ်ဘသူတွေလဲဆိုတော့ဘုရားအလောင်းသူတော်ကောင်းတွေပါရမီဖြည့်ဖို့လူပုံရောက်တဲ့အခါမှာဘုရားအလောင်းတွေမှာဘယ်တော့မှမပြောက်ဆုံးတဲ့ဉာဏ်ဘယ်ဘဝရောက်ရောက်မပြောက်ဆုံးတဲ့ဉာဏ်ကကံကံအကျိုးသိတဲ့ဉာဏ်အဲ့ဒီဉာဏ်ဘုရားအလောင်းတွေမှာဘယ်တော့မှမပြောက်မပြောက်တဲ့အတွက်သူ့ကိုယ်သူဘုရားအလောင်းမှမသိလဲကောင်းတာတွေလောက်သွားတယ်ကောင်းကျိုးရအောင်အဲ့ဒါသူတို့ကပါရမီဖြည့်သွားအောင်အဲ့ဒီဉာဏ်သာမရှိဘယ်ဟာနဲ့ပါရမီဖြည့်ဖြည့်လို့မရဘူးဘုရားအလောင်းနေမှာစပြီးတော့ဘုရားအလောင်းဖြာဒိတ်ရတဲ့ကဘုရားဖြစ်တဲ့ဒီဘယ်တော့မှမပြောက်တဲ့ဉာဏ်ဆိုဘယ်ဉာဏ်လဲကံကံရဲ့ကျိုးသိတဲ့ဉာဏ်နော်အဲ့ဒါဘုရားအလောင်းနေမှာဘုန်းကြီးတို့တရားဘွန်းတဲ့နောက်ဘုန်းအကိုဘာသာကြားဖြစ်သွားကြည့်ပါလားပျောက်ပြီနော်ကောင်းကင်ဘုရားဖန်ဆင်းတာဆိုတာတော့မှာနောက်ဘုရားဘာသာကြားဖြစ်သွားအခုဘုရားဘာသာတဲ့ရောက်လို့ဒီအသိဉာဏ်ရတယ်နော်ဒါဆိုရင်သာသနာကွယ်ပြောက်သွားတာနဲ့ဒီအဉဏ်အလင်းရတယ်ဘာဖြစ်ပျောက်သွားတယ်အ ਨੇ အချင်းတယောက်တည်းဘုရားတောင်းသူတော်ကောင်းတို့လိုပုံကိုယ်တွေပေါ့အဲ့ဒါတွေကတော့ပါရမီဖြစ်ဖို့အတွက်ဒီဉာဏ်ပါတယ်အဲ့တော့ဘုရားတောင်းမှစပြီးတော့ဖြာဒိတ်ရတဲ့ကဘုရားဖြစ်တဲ့ဒီလုံးဝမပြတ်တဲ့သီလဆိုရင်မုတာဝါဒဘယ်တော့မှမပြောက်တဲ့ဉာဏ်ဆိုရင်ကံကံအကျိုးသိတဲ့ဉာဏ်အဲ့နှစ်မျိုးကမြဲတယ်မုတဝါဒလည်းဘယ်တော့မှမကျူးလွန်ဘူးဘာဖြစ်လို့လဲသစ္စာပါရမီပြတ်မှာဆိုလို့မုသားပြောရင်သစ္စာပြတ်တယ်လေသစ္စာမှန်တာကိုပြောအောင်အဲ့တော့မပြတ်တဲ့သီလဆိုပါလေမုတဝါဒအမြဲရတဲ့ဉာဏ်ဆိုပါလေကံကံအကျိုးကိုသိတဲ့ဉာဏ်เนาะဘုန်းကြီးတို့တက္ကရာကမတက္ကူဖျားပွင့်လို့သိတာเนาะကဲအလင်းတစ်ခုတော့ရတယ်ဒီအလင်းကတော့အခုတရားနာလိုက်ရဲ့ဓာကိုသဘောကျလက်ခံတယ်ဆိုဒီအလင်းရနောက်ထပ်အလင်းဘယ်နှမျိုးကြံသေးလဲ၄မျိုးကြံလေးမျိုးကြံသေးတယ်ကဲလိုက်ဆိုကြည့်ယုံနံတို့ဤယုံနံတို့ဤယုံနံတို့တီယုံနံတို့တီဖြစ်ကုန်ဤဖြစ်ကုန်ဤမသိမိုင်မောင်ကြတိမံပါဗျာယုံနံတို့တိယုံနံတို့တိဖြစ်ကုန်ဤဖြစ်ကုန်ဤတိရှိလင်းရောင်ရတိရှိလင်းရောင်ရလူတွေကပြောနေတယ်ယောက်ျားမိန်းမပုဂ္ဂိုလ်တ attva လူနဲ့ပြင်မှာပြောကြတယ်နော်အဲ့ဒါဟာနာမည်အခေါ်ပဲတကယ်တမ်းရှိတာကဘာလဲပါယုံနံလူမှတချမ်းခွဲကြည့်ရင်ဒီခန္ဓာကိုယုတ်တရားကြီးရဲ့အဲ့ဒါတွေကိုသိခံစားနေတဲ့နာမ်တရားရဲ့ဘယ်နှမျိုးပဲရှိတယ်နှမျိုးပဲတကယ်တတဝအနေနဲ့ပုံတရံကြည့်ပြီးတော့လိုက်ခေါ်တာနော်ဒီလိုပုံတရံတူလေးဘက်ထောက်ရင်ဖွဲ့နွားကျွဲ့ဟုတ်တယ်နော်လေးဘက်ထောက်တော့ဂျိုးတိုးတိုးဘိုးကြီးကြီးဆိုနွားဂျိုးရှင်းရှင်းဘိုးသေးသေးဆိုကျွဲ့ပုံတရံလိုက်ပြီးတော့ခွဲတာအဲ့တော့အဲ့တတဝတွေအကုန်လုံးမှာဖောက်ပြန်တဲ့ယုံနဲ့ပြည့်တဲ့နံအတူတူပဲအဲ့ဒါဆိုလို့ရှိရင်တကယ်တမ်းရှိတာပါတဲ့ပါယုံနဲ့လားအဲ့ယုံနံပေါ်မှာပဲပုံတရံလိုက်ပြီးတော့အမျိုးမျိုးခေါ်တာနော်ကဲမြေကြီးကိုလုံးမယ်ဒီလိုခွဲ့ခပ်ပက်ပက်ကလေးဆိုဘယ်လိုပေါ့အင်းတော့ဟုတ်တယ်နော်အဲ့မြေကြီးကိုပဲဒီလိုလုံးလုံးလေးလုံးတော့ပါစင်ဟိုးမြေကြီးပဲမူရင်းရတော့တော့တော့ပုံတရံလိုက်ပြီးတော့မလုပ်တာခွဲတော့အဲ့နံမယ်တွေပွဲသွားတယ်လို့ပဲအားလုံးကယုံနိုင်အနေထားပုံတရံအစင်တန်းလိုက်ပြီးတော့ဘာဖြစ်သွားလူတို့နတ်တို့ပြမာတို့တရိษံတို့အဲ့လိုခွဲသွားတကယ်ရှိတာယုံနဲ့နဲ့အဲ့ဒီလိုမသိရင်ဓမ္မဝဝဋ္ဌာဏအဓမ္မတန်မောဟယုံနဲ့အမောင်ကြတယ်လို့ခေါ်တာ
ဂျာမနီနိုင်ငံမှာမြန်မာပြည်ကဘုန်းကြီးတစ်ပါးသွားပြီးသာသနာပြုတော့ဝိပဿနာတရားဟောတယ်။ပုဂ္ဂိုလ်တ attva မရှိ၊ယောက်ျားမိန်းမမရှိ၊ယုံနံသာရှိ။ဘာဖြစ်လို့လဲဝိပဿနာရှုပြီဆိုယောက်ျားမိန်းမရှုလို့မရဘူးနော်။ယုံနံကိုရှုမှရတယ်။ယောက်ျားမိန်းမအာယုံပြုလို့ဝိပဿနာမဖြစ်ဘူး။ယုံနံကိုအာယုံပြုမှဝိပဿနာဖြစ်တာ။အဲ့ဒါဆိုဘုန်းကြီးကဝိပဿနာပြတော့မယ်ဆိုဒီယုံနံအကြောင်းကိုစာ။စတယ်ဆိုတော့ပုဂ္ဂိုလ်တ attva မရှိ၊ယောက်ျားမိန်းမမရှိ။ကျမကြီးတယောက်မတက်ရက်ပြီတရားပွဲထဲမှာချာဘုန်းကြီးလူလေးဓမ္မယောက်ျားလေးပုံမှန်မိန်းမတွေမတွေ့ဘူးလားဘာလို့မရှိရမှလဲထားချပါလေသူတို့မှယုတ်နံဆိုတာကိုလက်ခံနိုင်တဲ့ဉာဏ်စွမ်းတော့မရှိရမရှိဘူးဘုန်းကြီးတို့တက္ကရာကမတွေကတရားအမထုတ်ဖူးရင်တောင်မှလက်ခံတယ်ဘာဖြစ်လို့လဲစားတဲ့ကကံကောင်းတာကဗုဒ္ဓဘာသာမိခင်ပိုက်တဲ့ရောက်ခဲ့တာကကံကောင်းတာဟုတ်တယ်နော်ဗုဒ္ဓဘာသာမိခင်ပိုက်တဲ့ရောက်ခဲ့တော့မွေးကြရကအိုးတော်နဲ့မွေးလာတာကိုတောင်မထိုင်တတ်တဲ့မိခင်ရဲ့ရင်ငွေနဲ့တက်လဲလဲပြုတော့ဥတော်ဥတော်အဲ့ဒါဆိုတော့ဒီဟာလေးစားအမယ်လေးစားအမယ်အတိလေးနဲ့အချိန်တန်တော်လည်းပဲတို့ညံကမမိလို့ဖခင်ကတပ်ပညုနဲ့ညံနဲ့ဟောတာမှားတယ်မရှိဘူးဒီအတိလေးရှိသွားတော့ရုပ်နာမြတ်တရှိတယ်ဆိုရင်ငါတို့အားထုတ်ရင်လည်းဒီအတိရမှာပဲအမထုတ်နိုင်သေးလို့ဒါမရသေးတာတိုးတော့ယုံတော့မယုံနဲ့ယုံတာယုံနေအဲ့ဒါမွေးရပါကံကောင်းတယ်ဆိုဒါပဲနော်ဟိုမှာကပုဂ္ဂိုလ်တ attva ယောက်ျားမိန်းမနဲ့ပဲကြည်ပြင်းလာတဲ့ယုံနာအသိဆိုရှိကိုမရှိဘူးမရှိတဲ့အတွက်ဘုန်းကြီးလူလေးကြီးဒါယောက်ျားကြီးမတူတော့ဘာလို့ယောက်ျားမရှိရမှလဲထားချတာဟိုဘုန်းကြီးမလဲရှင်းယူပါနောက်ပဲတရားမှန်ပြီးတော့မှအရှုခံနဲ့ရှုညာနဲ့ကွဲတော့မှဩဒီလိုလားဆိုအဲ့ကျမှလက်ခံကဲယုံနာတွေဖြစ်နေပါတဲ့လို့မသိရင်ဓမ္မတန်မောဟဓမ္မအမှောင်ကျတယ်ခေါ်တယ်ယုံနာတွေဖြစ်နေတယ်လို့လက်ခံနေဆိုရင်ဗါလဲဓမ္မဝဝဌာနယုံနံအလင်းရတယ်လို့ခေါ်တယ်။ကဲအဲ့ဒီအမောင်အလင်းကအမောင်ထဲမှာလားအလင်းထဲမှာလားပြောကြည့်။ဘုန်းကြီးတို့တခါတည်းကမှတို့ပြောတာနော်။အလင်းထဲမှာ။သိကြပါ။သိကြပါ။မိမပြတ်လို့ပြောတာပေါ့လေ။အလင်းနဲ့ဆိုတာ။မိမပြတ်လို့လင်းတာမဟုတ်ညံအလင်းကိုပြောတာနော်။နောက်တစ်ခုဆိုလိုက်ယုံနံတို့ဤယုံနံတို့ဤကျောင်းကိုတိကျောင်းကိုတိမတိမိုင်မောင်ကြမတိမိုင်မောင်ကြယုံနံတို့ဤယုံနံတို့ဤကျောင်းကိုတိကျောင်းကိုတိသိရှိလင်းရောင်ရသိရှိလင်းရောင်ရယုတ်တရားနံတရားတွေဟာအကြောင်းမဲ့တသက်ဖြစ်တာဟုတ်ဘူးအကြောင်းကြောင့်ဖြစ်ပေါ်လာတယ်အဲ့ဒီအကြောင်းကိုမသိရင်ပစ္စယတန်မောဟအကြောင်းတရားအမှောင်ကြတယ်သိရင်ပစ္စယဝဝထာနာအကြောင်းတရားအလင်းရတယ်လို့ခေါ်တယ်ဒါဝိပဿနာပိုင်းရောက်လာပြီနော်ဥပမာပေါ့မြင်တယ်မြင်တဲ့နေရာမှာမြင်စိတ်ကလေးကမြင်လားဘာမြင်လားမြင်စိတ်ကမြင်လားအဲ့မြင်စိတ်မြင်နိုင်ဖို့အတွက်ဘာတွေလိုအပ်လဲဆိုတော့ကိုယ်မှာမျက်စိအကြည့်ရောက်ကောင်းအောင်ရှေ့မှာမြင်စရာအစင်ရှိရမယ်နော်အလင်းအောင်လည်းရှိရနှလုံးသွင်းမှုလည်းရှိရအဲ့လေးချက်ဆုံးမှမြင်စိတ်ကလေးကမြင်နိုင်တာအဲ့လေးချက်မဆုံးဘဲနဲ့မမြင်နိုင်ဘူးမြင်စရာအဆင်းမရှိနဲ့မမြင်ဘူးကိုယ်မျက်စိအကြည့်ပြက်လို့မျက်ကန်းဖြစ်နေလည်းမမြင်ဘူးအလင်းအောင်မရှိနဲ့မမြင်ဘူးတခါတလေကြည့်နေရင်းနဲ့နောက်ကဘာတန်လဲလို့အာယုံဆိုင်လိုက်တဲ့နောက်အာယုံဆိုင်တဲ့ကရှေ့ကဘာသူဖြတ်တော့တာမသိနိုင်ဘူးနှလုံးမသွင်းလို့နှလုံးသွင်းမှုလည်းရှိမှာဘယ်နှချက်လေးချက်နော်အဲ့တော့ယုံနံတွေကအလကားဖြစ်တာလားအကြောင်းကြောင့်ဖြစ်တာလားအကြောင်းကြောင့်ဖြစ်တာပါအကြောင်းကြောင့်ဖြစ်တာအဲ့ဒီလိုမသိရင်အကြောင်းတရားအမှောင်ကျအဲ့လိုသိနေတော့မှဘုန်းကြီးတို့တက္ကရာကမတွေအာလုံတန်တရာမှာလဲနေတာပါလေအကြောင်းအကျိုးပဲအကြောင်းတွေလုတ်လိုက်အကျိုးတွေရလိုက်အကျိုးရတဲ့ဘဝမှာအကြောင်းတွေထပ်လုပ်လိုက်နောက်ထပ်အကျိုးတွေရလိုက်အဲ့လိုလဲနေတာနော်အကြောင်းကောင်းတဲ့လူတွေအကျိုးပေးတွေကောင်းပြီးဆင်ပြေကြပြန်အောင်အကြောင်းမကောင်းတဲ့လူတွေကြအကျိုးပေးမကောင်းပဲဒုက္ခတွေနဲ့ခံကြရပြန်ရောအဲ့ဒီခံဆန်တဲ့ဘဝမှာပေါင်းသိင်းအနေထပတ်ဝန်းကျင်ပေါ်မူတည်ပြီးကောင်းတယ်မကောင်းထပ်ဖြစ်ကြပြန်အောင်ဟုတ်တယ်နော်ဒါကလေပတ်ဝန်းကျင်ကောင်းလို့ကိုကောင်းသွားတယ်လည်းရှိတယ်လေကိုပတ်ဝန်းကျင်ဥပုပ်ဆောင်တဲ့ပတ်ဝန်းကျင်ကျတော့အိုးရှင်းရနေမှာဥပုပ်မဆောင်ရင်လက်ပြင်းနေမှာဥပုပ်မဆောင်လို့ရှိရင်ဒီရက်ကွက်မှာလူရမဝင်တယ်လို့သိခါကြတယ်လို့ဖြစ်တာရောရောင်ပြီးကိုလည်းဥပုပ်တယ်ဖြစ်သွားအောင်ဥပုပ်ဆိုတာဂျိုးလင်လားလို့မေးရတဲ့ရက်ကွက်ရောက်သွားပြန်တော့လည်းပဲဥပုပ်ဆောင်လို့ရှိရင်အယူလို့အပေါ်လို့ကိုလူကကြည့်ဒီလူကကြည့်ရှက်ပြီးမဆောင်တော့ပြန်ဘူးအဲ့ဒါပတ်ဝန်းကျင်နဲ့ဆိုင်တယ်နော်ဒါရီကပဝင်းကျင်အနေထားပေါင်းတဲ့အဲ့ဒီအနေထားတွေပေါ်မူတည်ပြီးတော့
ကောင်းတယ်မကောင်းဘူးဒီလောက်ကြာပြန်အောင်လောက်တော့နောက်တစ်ခါကောင်းကျိုးမကောင်းကျိုးတွေရကြပြန်ရောဒါဆိုရင်တန်ត្រာမလဲနေတာဟာကိုလောက်တဲ့အကြောင်းတိုင်းကိုပြန်ပြီးပါလောက်တာအကျိုးတွေရဘယ်သူမှအပြစ်မတင်နဲ့မကောင်းလို့ဒုက္ခရောက်လို့နင့်ကြောင်းလို့မပြောနဲ့ကိုလောက်ခဲ့တဲ့အကြောင်းပဲဟုတ်တယ်နော်အခါမျိုးစေ့ဆိုင်ရင်အခါဒီစားအချိုမျိုးစေ့ဆိုင်ရင်စိုက်တုံးကအခါစားခြင်းတော့အချိုသီးဆိုလို့မရဘူးနော်ကိုရိုက်ကိုဆိုင်တာကိုပြန်စားရတာဒါထုံးစံတယ်အဲ့တော့ကောင်းကျိုးမကောင်းကျိုးကြုံတာနေလို့လို့နေကြောင်းပေါ့မပြောနဲ့အဲ့ဒီဒုက္ခပေးမဲ့လူနဲ့ဆုံစေတဲ့ကံဘယ်သူလုပ်ခဲ့တာကိုလုပ်ခဲ့တာကိုလုပ်ခဲ့တာအဲ့တော့တရားသဘောနားလည်တဲ့လူတွေကျတော့ဘယ်သူမှအပြစ်မပြင်တော့အပိတ်ကောင်းလို့ပဲပါးစပ်ပိတ်လိုက်ဘာဖြစ်လို့လဲသူများအပြစ်တင်ရအောင်ဘယ်သူလုပ်ခဲ့ကိုလုပ်ခဲ့ကိုလုပ်ခဲ့တာလေကိုကပြောပြဿနာပေါ့ဓမ္မသဘောကိုနဲ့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 သိသွားတဲ့သူတော်ကောင်းတွေကဘယ်သူမှအပြစ်မတင်တော့ဘာလာလာပါးစပ်ပိတ်သွားသူတို့ရင်ထဲမှာအတိတော်ရှိတယ်ကိုလုတ်ခဲ့တဲ့အကြောင်းတရားရဲ့အကျိုးတရားတွေပဲလို့အဲ့လိုနှလုံးသွင်းထားနိုင်တော့ဘယ်သူမှအပြစ်မတင်တော့ဟုတ်တယ်နော်တရားသိသွားရင်တမယောပြစ်တင်မှလားကိုပဲဆင်ခြင်မှလားဟုတ်ပါဘူးနော်အဲ့တော့အဲ့လိုအကြောင်းတရားကိုမသိရင်ပစ္စယတန်မောဟသုံးခုရှိသွားပြီနော်ကဲဒီအကြောင်းအကျိုးဆိုတာလေတရားတွေများများနာဆင်ခြင်းအဲ့လိုရှိမှရမှာနော်နောက်တစ်ခုယုံနံတို့ဤယုံနံတို့ဤမတ္တာတိမတ္တာတိမတိမိုက်မောင်ကြမတိမိုက်မောင်ကြယုံနံတို့ဤယုံနံတို့ဤမတ္တာတိမတ္တာတိသိရှိလင်းရောင်ရသိရှိလင်းရောင်ရယုံနံတို့ရဲ့အမတ်သားကိုမသိရင်အမိုက်မောင်ကြလက္ခဏတန်ဘောဟာလက္ခဏအမောင်ကြတယ်ခေါ်တယ်လက္ခဏဆိုတာအမတ်သားသူကယုံနံတစ်ခုလုံးမှာလက္ခဏ၃ချက်ရှိတယ်အနေစာဒုက္ခအနတ္တဘယ်ရုပ်ဘယ်နာမမြဲတာမရှိဘူးမမြဲဘူးအနေစာဘယ်ရုပ်ဘယ်နာမချမ်းသာတာမရှိဘူးဆင်းရဲတဲ့ဒုက္ခဘယ်ရုပ်ဘယ်နာမကိုယ့်လိုတိုင်းဖြစ်တာမရှိဘူးသူ့သဘောအတိုင်းဖြစ်နေတဲ့အနတ္တအဲ့ဒါရုပ်တိုင်းနာနာဒီတိုင်းပဲလက်ရုပ်နာလို့ရအမှတ်သားဆိုဒီဟာပဲအဲ့ဒါကိုဝိပဿနာရှုလို့ဖြစ်ပြမမြင်သေးဘူးဆိုရင်အဲ့အမှတ်သားမသိသေးဘူးပဲဖြစ်ပြမြင်အဲ့အမှတ်သားသိပြီနော်ဒါကအာလုံးနဲ့ဆိုင်တဲ့အမှတ်သားကိုပြောတာယုတ်တစ်ခုနဲ့တစ်ခုစီရဲ့အမတ်သားရှိတဲ့ဆိုပါတော့ခန္ဓာကိုယ်ကြီးတိဆောက်တာပထဝီဓာတ်မာတယ်ပြော့တယ်အဲ့ဒါသူအမတ်သားပဲတေဇောဓာတ်ကပူတယ်ဟေးတယ်တေဇောမှာအမာပြောမရှိဘူးအပူအေးပဲရှိသူအမတ်သားနဲ့သူမတူဘူးနော်အဲ့လိုပဲနံဘက်ကိုကြည့်လိုက်တော့လောဘကလိုချင်တာဒေါသကမချင်တတ်တာမာနကထောင်လွှားတာအိတ်တာကမနာလိုတာသူအမတ်သားနဲ့သူတစ်ခုနဲ့တစ်ခုမယုံဘူးအဲ့ဒီလိုအမတ်သားကိုယ်ပိုင်အမတ်သားတွေလည်းရှိတယ်အားလုံးနဲ့ဆိုင်တဲ့အမတ်သားတော့မမြဲဘူးဆင်းရဲတယ်ကိုယ့်အလိုတိုင်းမဖြစ်ဘူးအဲ့ဒီအမှတ်သားတွေမသိရင်လက္ခဏတန်ဘောဟာလက္ခဏအမောင်ကြသိရင်လက္ခဏဝဝဋ္ဌာဏလက္ခဏအလင်းရတယ်တဲ့ကဲဒီနောက်ပိုင်းအလင်းတွေအမောင်တွေကတော့တရားနယ်မှာသေသေးချာချာအထုတ်လို့ညံရမှာရမှာနော်နှမို့ရင်တော့မရဘူးနောက်ဆုံးတစ်ခုဆိုလိုက်ဘယ်လိုကျင့်ပြီဘယ်လိုကျင့်ပြီမြတ်တန်တိမြတ်တန်တိမတိမိုက်မောင်ကြမတိမိုက်မောင်ကြဘယ်လိုကျင့်ပြီဘယ်လိုကျင့်ပြီမြတ်တန်တိမြတ်တန်တိသိရှိလင်းရောင်ရသိရှိလင်းရောင်ရနိဗ္ဗာန်ကတန်မောဟနိဗ္ဗာန်အမောင်ကြတာ ਨੇ နိဗ္ဗာန်ကဝဝဋ္ဌာဏနိဗ္ဗာန်အလင်းရဘယ်လိုကျင့်ရင်တန်တိဒုက္ခလို့ခေါ်တဲ့ငြိမ်းအေးတဲ့နိဗ္ဗာန်ကိုရတယ်လေလို့မသိရင်နိဗ္ဗာန်တန်မောဟနိဗ္ဗာန်အမောင်ကြတယ်တဲ့မှန်ပါတယ်ဘုန်းကြီးတို့ဘုရားအလောင်းတော်မှာ6နှစ်လုံးလုံးအမကျင့်လို့တရားမရဘဲနဲ့ဝိကျွေးတွေမဆောက်တာဆာဆက်တဲ့6နှစ်ပြည့်တကယ်တမ်းဒုက္ခရစရိယ6နှစ်ဆိုပေမဲ့လို့အဲ့6နှစ်ကဘုရားဖြစ်တဲ့ခြင်းမဟုတ်ဘူးเนาะဝစီဝေဒထီတိုင်းရှာကတ္တပဘုရားလက်ထက်တုန်းကဇောတိပါဠပုံနာဖြစ်တော့ဟိုသူ့တငယ်ချင်းဂတိကာရကပြောတယ်ကတ္တပဘုရားကုံနေပြောတော့ဒီကတုံးက6ရက်ကျင့်တယ်ဆိုရင်ငါသာဖရာဖြစ်မှဆို6နှစ်ကျင့်ပြမယ်အဲ့ဝစီကံကြောင့်6နှစ်တကယ်ဖရာဖြစ်အောင်ကျင့်တာ15ရက်တည်းပဲစုံနာစမ်း1ရက်ကနေ15ရက်နေ့ထိ15ရက်တည်းကျင့်တယ်ဖရာဖြစ်ရှင်းရဟာကအဲ့ဝစီကံအကျွေးတွေဆက်တယ်အဲ့တော့ဖရာကိုယ်တိုင်နဲ့ဘယ်လိုကျင့်ရင်နိဗ္ဗာန်ရတယ်လို့မသိလို့အမှောင်မကျဘူးလည်းကျတယ်ဆက်ပါဘူးနောက်15ရက်ကျမှသေသေးချာချာအလင်းရပြီးတော့ကျင့်လိုက်တာဖရာဖြစ်သွားတယ်ပေါ့အဲ့တော့ဘယ်လိုကျင့်ရင်နိဗ္ဗာန်ရမယ်လို့မသိရင်နိဗ္ဗာန်တန်ဖို့ဟာနိဗ္ဗာန်အမောင်ကြတယ်။သိရင်နိဗ္ဗာန်အလင်းရတယ်တဲ့။ကဲနောက်၄ခုကသာသနာအလင်းလို့ခေါ်တယ်။
ရှေ့တစ်ခုကကပအလင်းလို့ခေါ်တယ်ဘာဖြစ်လို့လဲဖယားမပွင့်ရင်လည်းကန်ကန်အကျိုးကတိတဲ့လူကနည်းနည်းပါးပါးရှိတတ်တယ်နော်ဖယားလောင်းတော်ကောင်းတွေတိတယ်သူများတွေကိုထိုက်တဲ့လောက်ဟောပြတယ်လက်ခံနိုင်ကြတယ်အဲ့လိုလေးရှိတတ်လို့သူကကပအလင်းနောက်လင်းမျိုးကတော့ဘုရားတမန်တန်ဗုဒ္ဓဘုရားရှင်တို့ရဲ့ခုလိုသာသနာပြုမပေါ်သမျှဘယ်တော့မှသိလို့မရဘူး။အားဒီလေယုံနဲ့အကြောင်းတရားလက္ခဏာနိဗ္ဗာန်ဘယ်နှမျိုးလဲ။အဲ့ဒါကဘုရားပွင့်မှယုံနဲ့လို့ဟောပြနော်အကြောင်းကျိုးလို့ဟောပြမှသိခွင့်ရတာတဲ့အဲ့ဒါဆိုရင်နောက်၄မျိုးကိုသိဖို့လိုသေးတယ်လို့ပြောတာနော်။ပထမမျိုးကတော့ခုတရားတစ်ပွဲပြီးရင်ရပြီ။ဘာဖြစ်လို့လဲနားလည်အောင်တခါတည်းပြောလိုက်တာဒီလိုလေးကြိုးပေးတယ်လို့ဩဟုတ်လားငါတို့အဲ့လောက်ထိတော့မသိဘူးကွယ်ကောင်းတာလို့ကောင်းကျိုးမကောင်းတာလို့မကောင်းကျိုးဒါတော့တော့သိတယ်ခုမှဘဝတွေမှာဒီလိုကြိုးပေးတယ်အားနေတယ်အားရှိတယ်နောက်ကလိုက်လာတာအားကောင်းရင်ခုကံကမတွန်းလန်နိုင်ဘူးဒီလိုလေးခုမှသိတယ်ဆိုခုသိလဲရတယ်အဲ့ဒါအရင်းရတာကျန်တဲ့လေးမျိုးကတော့ရုံနံတောင်ရှုမှရတာနော်နာမည်ကျန်းတဲ့သိယုံနဲ့မရဘူးလက်တွေ့ရှုလိုက်တော့မှအရှုကံယုတ်တရားနဲ့ရှုသိနေတဲ့နန္တရား။ဩဒီလိုပါလားအဲ့လိုသိသွားတာ။အဲ့တော့နောက်၄မျိုးကသာသနာအလင်း။သာသနာပွင့်ထွန်းမှသာသိခွင့်ရလို့သာသနာအလင်းလို့ခေါ်တယ်။ရှေ့တစ်ခုကတော့ဗာလေ။ဗာလေ။ကပအလင်းနဲ့ကဲဒီတော့ဘုန်းကြီးတို့တက္ကရာကမတွေတစ်ခုတော့ကျင်းပြီလင်းတယ်။ဟုတ်တယ်နော်။ကံကံရဲ့အကျိုးတော့ကျင်းပြီလင်းတယ်။နောက်ဟာတွေလင်းဖို့အတွက်ကိုနဲ့ဆိုင်တယ်နော်။ကျိတ်တာဒီမှာအထုတ်မဲ့ယုံနံတွေ၊ကွဲမဲ့၊ကြောင်းကျိုးတွေသိမဲ့အဲ့ဒီအလင်းတွေကောက်ကိုတက်သွားလို့ညာအဲ့တော့ဒီထဲမှာလည်းအထုတ်ဘူးလို့သိဘူးတဲ့ယောဂီရှိရင်ဒီသိသိဘူးတဲ့ယောဂီကပါလေအလင်းရတယ်ပေါ့အမထုတ်ဘူးလို့မသိသေးဘူးဆိုတော့ဒုအမှောင်ကျနေသေးတယ်လင်းအောင်ကြိုးစားအောင်မယ်ဟုတ်တယ်နော်အဲ့တော့ကိုဟာဘယ်အမှောင်နဲ့ရောက်နေတယ်ဘယ်လောက်အလင်းရတယ်လို့ချိန်ပြီးရင်ဘာလို့သေးတယ်လို့သိပြီးဆက်ကျင့်စေခြင်းလို့အမှောင်နဲ့အလင်းတရားဟောတာနော်ကဲနေကုန်းချုပ်မယ်ဒီနေ့ဟောကြားမြတ်တရားကိုနာကြပြီးလိုက်နာကျင့်သုံးနိုင်ကြသဖြင့်ကောင်းကျိုးကိုစီရနိုင်ကြပါစေကုန်တည်း